Minglavashin, cooking with blessing Rani, to so like pare, Miss Sumia, Abbe Mokole, to the Jesu de mi bare. Get a swing, dinigaro, Miamanga, Joe, Che, Sibia, Hinlego, Chepia, Mapi Barishin. Tomorrow, Miamma Lumio, Dangaro, Miamma Hingo Lurai, Chetta Jama, the char. Dave met, dinne, blessing rare. Sibia hinte, Mamma Bobby, could do into his name. To two chacha lean at the yard am your shell. Bellory chepia dome surago, Miss Swimyago tizichina among babe. Gabby and no, good and chisa be my son chijameno. A yada took any and no, blessing rego, like and share, subscribe loporo, Mamizichina among babe. Get the loosuing a poorim of your abu, shot him a swear to our hint yada mucha mulu, a cuba blazing runner at two, like a javo, along a pickle like barashin. Let's go. Get Bawin Pisio Gia, Naro de Kilova, Viro Jetun Piu Jetuni, Jin. ပြီးတော့ခရမ်းချင်တီဘူးနဲ့ချက်ပြမယ်ဒီနေ့ကခရမ်းချင်တီအစိမ်းနဲ့မဟုတ်ဘဲနဲ့ဘူးနဲ့ချက်ပြပါမယ်ပြီးတော့ငံပြာရီပဲငံပြာရီပြီးတော့မက်ကီဆော့ပြီးတော့ငရုတ်ကောင်းပြီးတော့ဆာရဲ့စီရဲ့ပြီးတော့ချက်သားမုံလေးလို့အပါကဲတန့်စင်ပြီးတာငါ့ကိုအနေတော်လေးသုံးမယ် Eritemama, Sanon, a name a teme, Birosa teme, Biong a yoke gown in a teme, Maki solin in a teme, Biro, Bangambia, and now in a te be gin in a teme, Jing or Chiteme, Matown Novo, Erago Natame, Biro, my gin chatun pew, chatuni, ah longo. Blendana Jaya, Dirkaro, Jake be my cheddar lumio. The Cadre Jay, Jake be cheddar, Yada, two get it. Yam, Kanzaya Luba, Alu, to my Jay Labame, Jason. A Kianchin deal, Paula Loshe, do a tema, a lonely janshi, a jamo, Jamaro the Care, Bianbima, Blendana, Jake Blare. Dilu Alungo, a sapla Alungo, Jake be Jorin Yale. ແກ່ອຍາດາໂຕຊາລີ້ນັດໃສ່ပါແດ່ລູກແກ່ດັ່ງຊືຍອະຄູຊີງ້າອຽນຈໍບໍ່ຜິດແດ່ງ້າໂຈມແຊ່ສູດີດ້ານຈໍຫຍັງປောက်ຕັດແດ່ຈາມໍດີແທ້ມາມາຈົ່ງຫມົກກູຕົງຍາຈົ່ງຫມົກກູຍີແນ່ອັນລູຍີແນ່ບໍ່ຍໍແບແນ່ອຫມົ່ງແທ້ມາແບອັນລູຫນິດປີດໍມາຈໍດາກະຍັງກູຊາລູກ້ອງປີມາຈໍແດ່ລູອັດແຕ່ແລ້ອັນດຽກິມາແດ່ລູລົ້ວມາປောက်ပါບູລູຈໍຈີ້ບາລູໄມ້ສວຍ ဒီလိုကြော်နေရလဲအရန်ကိုအရသာထုခဲ့ပါတယ်လို့အရန်ကြက်အောင်မကြော်ဘဲနဲ့ပေါ့နော်6ဟိုဘက်ဒီဘက်6လာလို့ရှင်တော့ရပါပြီအဲ့လိုမျိုးလေးလမ်းပေးတော့ဟိုဘက်ဒီဘက်6သွားပြီဆိုရင်တော့ဆယ်လို့ရပါပြီလို့ဒီလိုအနေထားပေါ့အရန်ကိုစားလို့ကောင်းပါတယ်ဒီကြော်ကြော်ချက်နေရ ပြီးတော့ခက်လဲမခက်ပါဘူးဂျုံမုတ်တီရောဒီတိုင်းပဲကဲအဲ့ဒီထဲမှာမှခဏအကျိတ်ထားတဲ့အစာပလာကိုကျက်သွင်းဖြူကျက်သွင်းနေဂျင်းထောင်းထားတဲ့ဟာကိုကောင်းကောင်းလေးစီတပ်ပေးလိုက်ရအောင်စီတပ်တဲ့အခါမှာအဲ့ဒါလေးနည်းနည်းနီညိုတန်းလာပြီဆိုနေမှခရမ်းချင်တီကျိတ်ထားတာကိုပြန်ထည့်ရအောင်လို့မီးဥတော့လူသူပူလျှော့လေးလုပ်ပေးရအောင်လို့ အကျန်ချင်တဲ့အနေလေးပြစ်လာပြီဆိုရင်တော့အမှာစက်သားမုံလေးနည်းနည်းထည့်ပေးမယ်။ကဲမာကီဆော့လေးကိုလည်းကျမတို့ပြန်ပြီးမှအပေါ်ကနေပြန်ထည့်ပေးမယ်။ပြီးတော့စားထည့်ပါမယ်။ဒီကြောင့်အစားကဲအဲ့ဒါကအချိုးအတွက်လေး အဲ့ဒါငံပြာရေပဲငံပြာရေအချိုးနည်းနည်းထည့်ပေးရအောင်အဲ့ဆိုရင်အရသာရမ်းကောင်းပါလေလို့အဲ့ဒီထဲမှာပြီးတော့မှငါးကြော်ထားတဲ့မချက်တဲ့ချက်ကြော်ထားတဲ့အရာလေးကိုအပ
ပေါ်ကနေပြန်မှာတားလေးထက်ပြရအောင်ကျမတော့မကြီးမဲ့မတုံတော့ပါဘူးလို့ဒီခရမ်းချင်းဒီဘူးကလေတော်တော်လေးကိုချင်တဲ့အတွက်ကြောင့်မို့ကျမမကြီးမဲ့မတုံတော့ပါဘူးလို့သူ့အရသာကိုချင်းချင်းလေးကိုဖြစ်နေပါပြီလို့တုံးဆံမလို့တော့ပါဘူးကဲဒါဆိုရင်ကဲကြည့်ကြည့်လိုက်ပါအရသာထုကဲလေးနဲ့တက်ကြည်ရာနဲ့တောင်မှစားချင်းစပွဲလေး ငါ့ချောချက်စီပြန်ရင်လေရပါပြီရှင်အရန်ကိုသမင်းပူပူလေးနဲ့ဆိုရင်တော့ဒီအနစ်လေးကတော့အနစ်လေးနဲ့တော့ရှယ်ပဲเนาะကဲနောက်ဆုံးမှာတော့စားခါနေပါဆိုရင်ဟင်တီဟင်ရွက်ဖြစ်တဲ့နန်နန်ပင်နဲ့ကြက်တုံမိကတော့မပါမဖြစ်ပါပဲလို့နောက်ဆုံးငရုတ်ကောင်းလေးအပေါ်မှာဖြူပေးဖို့ကိုလည်းမာလိုက်စေချင်ပါတယ်ကဲ ချီရာနဲ့တော့ဘိုက်တောင်ဆာလာတယ်လို့ပဲလို့အရင်ငရုတ်တီးစင်းလေးပါအပေါ်မှာထည့်ပြီးနော်ဆိုတော့အရန်မွေးပါတယ်လို့ကဲမီးပိတ်လိုက်ရအောင်ပြီးတော့မှတကယ်လို့မစားသေးဘူးဆိုရင်တော့အမှအဖုံးကိုတခြားမဲ့ဖုံးထားပေးအောင်ဒါမှလည်းအထက်ကနန်နာမိတ်တွေမချက်သွားမှာကဲဒါဆိုရင်စားတော့မယ်ဆိုရင်တော့အသားလေးခုခတ်ပြီးတော့မှစားချင်စပွဲပြင်ဆင်ပြီးတော့ ကိုမီတာဆိုအတွက်အကောင်းဆုံးဒီခင်ကျွေးမိကြပါစို့လားမိတ်ဆွေတို့ရေကဲဒါဆိုရင်ကျမရဲ့ post ကိုကြိုက်နေတဲ့သက်သက်ဆိုရင် like and share subscribe follow လေးလုပ်ပေးခဲ့ကြဖို့မလိုက်ပြစေနော်ကဲဒါဆိုရင်အားလုံးကောင်းသောနေ့ပါအားလုံးကိုတတ်တာဘိုင်ဘိုင်ပါလို့ပြောရင်နှုတ်ဆက်လိုက်ပါရရှင်